This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.71 MHz at 8 a.m. and 25 meter 11.965 MHz at 8 p.m. Myanmar Standard Time. Mingla wa kamya. အမျိုးသားညီညွတ်ရေးအစိုးရရဲ့အတံွင့်ဌာနရေဒီယို NUG ကိုမနက်၈နာရီမှလိုင်းတို16မီတာ17.1 MHz ညပိုင်း၈နာရီမှလိုင်းတို25မီတာ17.965 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီ။မင်္ဂလာအပေါင်းနဲ့ဖြည့်ဆုံကြပါစေ။အခုချိန်ကစပြီးရေဒီယို NUG အစီအစဉ်တွေကိုဓာတ်ရိုက်အတံွင့်ပေးနေပါပြီ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပြီးဆရာနာရှင်ပြည်တို့ကနေကင်းဝေးပြီးကိုစိတ်နှစ်ပါးဘေးကင်းလုံခြုံကြပါစေလို့ Radio NUG ဖွဲ့သားများကဆုတောင်းမေတ္တာပို့သလာရပါတယ်။အခုချိန်ကစပြီး Radio NUG ရဲ့ညပိုင်းစီစဉ်တွေကိုထုတ်လွှင့်ပေးတော့မှာဖြစ်ပါတယ်။ပထမဆုံးအနေနဲ့တင်ဆက်ပေးချင်တာကတော့နောက်ဆုံးရသတင်းကျင်းတွေဖြစ်ပါတယ်။ရွေးဦးမှုမှတင်ဆက်ပေးထားပါတယ်ရှင်။နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ခုတင်ဆက်မဲ့သတင်းတွေကို Radio NUG သတင်းတာဝန်ခံများနဲ့ခိုင်လုံတဲ့မိဘသတင်းရင်းမြစ်များထံမှအခြေခံတင်ပြထားခြင်းဖြစ်ပါရဲ့ရှင်။သာသနိကအဆောက်အုံများအတွင်ဝင်ရောက်တက်ဆွဲနေတဲ့စစ်ကောင်စီကို PDF ကလေးကပြင်းထန်စွာတရိပ်ပေးလိုက်ပါတယ်။ဒီဇင်ဘာလ15ရက်နေ့ရက်စွဲနဲ့ဖော်ပြလာတဲ့တရိပ်ပေးချက်မှာအခုလိုရေးသားထားပါတယ်။အကြမ်းဖက်စစ်ကောင်စီတပ်များလွန်ခဲ့သောဒီဇင်ဘာလ9ရက်နေ့မှစ၍လက်ရှိအချိန်ထိကလေးမြို့နယ်နဲ့ချောင်းချီရွာအတွင်းရှိရန်ကုန်ကျောင်းအောင်စုပန်ဖုံတော်ကြီးကျောင်းများတွင်အရမဝင်းရောက်တက်ဆွဲလျက်ရှိနေပါသည်စစ်ပွဲများအတွင်ထိခိုက်ဒဏ်ရာရသူများနှင့်ဒုက္ခသည်များအတွက်ဆောက်ရှောက်ကုသရာနေရာခိုးနားရာနေရာအကာအကွယ်ပြုရမည့်နေရာများအဖြစ်သတ်မှတ်ထားတဲ့ဆေးရုံကျောင်းသာသနာရေးအဆောက်အုံများအစရှိသည့် safety zone neutralize zone များအတွင်လက်နက်ကင်တပ်များဝင်ရောက်တက်ဆွဲခြင်းဟာဂျနီဗာကွန်ဗင်းရှင်းနဲ့တကွနိုင်ငံတကာလူသားချင်းစာနာထောက်ထားခြင်းဆိုင်ရာဥပဒေတွေကိုချိုးဖောက်ခြင်းဖြစ်ပါသည်နေချောင်းကြီးရွာအတွင်းမှာရှိတဲ့သာသနိကပရဝံများအတွင်အထမနေရာယူတက်ဆွဲထားတဲ့စစ်တပ်များအနေနဲ့အဆိုပါနေရာများမှအမြဲဆုံးထွက်ခွာရန်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ကလေးမှတတိပေးလိုက်ပါတယ်။ဂျနီဗာကွန်ဗင်းရှင်းနဲ့တကွလူသားချင်းစာနာထောက်ထားမှုဆိုင်ရာဥပဒေတွေကိုလိုက်နာခြင်းမရှိဘဲဆက်လက်တက်ဆွဲထားအောင်မယ်ဆိုပါက PDF ကလေးကနီလန်ပေါင်းစုံအသုံးပြုပြီးအရေးယူတုံ့ပြန်သွားမယ်လို့တတိပေးရေးသားဖော်ပြထားပါတယ်ရှင်။စစ်ကောင်စီရဲ့ညဉ့်ညံ့ရေးဆွေးနွေးအဖွဲ့နဲ့မြောက်ပိုင်းမဟာမိတ်တော်လှန်ရေးအဖွဲ့များတွေ့ဆုံနေပါတယ်။ဒီဇင်ဘာလ15ရက်နေ့မှာရှမ်းပြည်အထူးဒေသလေးမိုင်းလာမြို့မှာတွေ့ဆုံခဲ့ကြတဲ့တိုင်းရင်းသားလက်နက်ကိုင်9ဖွဲ့နဲ့စစ်ကောင်စီရဲ့ဆွေးနွေးပွဲအကြောင်းတရားဝင်ထုတ်ပြန်ချက်တွေတော့ထွက်မလာသေးပါဘူး။စစ်ကောင်စီဟာ၎င်းတို့လက်အောက်ခံညဉ့်ညံ့ရေးဖော်ဆောင်မှုကော်မတီလို့အမည်ပေးထားတဲ့အဖွဲ့နဲ့တရုတ်မြန်မာနယ်စပ်အခြေစိုက်တိုင်းရင်းသားလက်နက်ကိုင်9ဖွဲ့နဲ့ဆွေးနွေးခဲ့ပါတယ်။အဲ့ဒီဆွေးနွေးပွဲကို6ဖွဲ့သားတက်ရောက်ခဲ့ပြီး KIA ကချင်လွတ်မြောက်ရေးတပ်မတော်ကတော့တက်ရောက်ခဲ့ခြင်းမရှိခဲ့ပါဘူး။ကချင်လွတ်မြောက်ရေးအဖွဲ့ KIA မတက်ရောက်ဖြစ်တာနဲ့ပတ်သက်လို့ KIA ရဲ့ပြန်ကြားရေးတာဝန်ခံပူမူကြီးနော်ဘူးကအခုလိုပဲပြောပါရတယ်။မတက်ဘူးဆိုတာတော့ပဲကြားပါရတယ်။ကျွန်တော်တို့ဗဟိုကော်မတီကနေဘာမှညွှန်ကြားတာမရှိဘူးဗျ။မတက်ဘူးဆိုတာတော့ပဲကျွန်တော်ကြားပါရတယ်ခင်ဗျလို့ပြောပါရတယ်။ SSPB SSA မြောက်ပိုင်းရဲ့ပြောရေးဆိုခွင့်ရှိသူပူမူဆိုင်ဖုံးဟန်ကတော့မိုင်းလမရှိတဲ့သူတို့ရုံအဖွဲ့တွေဟာလေလာသူအဖြစ်သားတက်ရောက်ခဲ့ပြီးဆွေးနွေးတာကိုအသေးစိတ်မသိရသေးဘူးလို့ပြောပါရတယ်။နိုင်ငံတော်အာဏာကိုသိမ်းယူထားပြီးနေစဉ်လိုလိုဆန့်ကျင်သူတွေကိုတပ်ဖြတ်နေတဲ့စစ်ကောင်စီကတော့ခုလိုဆွေးနွေးပွဲလုပ်ရတာဟာလာမယ့်2022ခုနှစ်85နှစ်မြောက်စင်ရုပြည်တော်စုနေ့အတွက်ငြိမ်းချမ်းရေးလုပ်ငန်းစဉ်တိုးချဲ့ဆောင်ရွက်ဖို့ဖြစ်ကြောင်းသတင်းထုတ်ပြန်ပါရတယ်။ခုလိုကြမ်းဖက်အာဏာသိမ်းအဖွဲ့ဟာမြောက်ပိုင်းတော်လှန်ရေးအဖွဲ့များနဲ့ဆွေးနွေးညှိနှိုင်းမှုကြိုးစားနေချိန်မှာပဲ။MNDAA ကိုကန့်တပ်ဖွဲ့များကိုလေကြောင်းပစ်ကူတွေပါတုံးပြီးပြင်းထန်တဲ့တိုက်ပွဲတွေပေါ်ဆောင်နေတာလည်းဖြစ်ပါတယ်။အထုဒေသတစ်မုံကိုခရိုင်မှာရှိတဲ့မြန်မာမျိုးသားဒီမိုကရေစီမဟာမိတ်တမတော် MNDAA ကိုကန့်ရဲ့တပ်စခန်းတွေကိုစစ်ကောင်စီဘက်ကထိုးစစ်ဆင်လာပါတယ်။စစ်ကောင်စီဟာမြေပြင်ကလက်နက်ကြီးများနဲ့ခြေလျင်တပ်ဖွဲ့များနဲ့ထိုးစစ်ဆင်တိုက်ခိုက်လာခြင်းသာမကစစ်ရဟတ်ရင်များနဲ့တိုက်လေယာဉ်များကိုပါအုံပြုပြီးဘုံကျဲတိုက်ခိုက်နေကြောင်းနေမြေကန်ကိုကန့်သတင်းဌာနကဒီဇင်ဘာလ14ရက်နေ့မှာရေးသားဖော်ပြထားတာကိုတွေ့ရပါတယ်။
ဆေးရနာဆန့်ကျင်သူတွေကိုအင်အားသုံးဝင်ရောက်ဖမ်းဆီးရမှဆိုင်လို့နယ်မြေကန် KNL တပ်မဟာ6နဲ့လည်းပြင်းထန်တဲ့စစ်ပွဲတွေဟာဒီဇင်ဘာလ15ရက်နေ့ကဆက်လို့ပြင်းထန်နေခြင်းလည်းဖြစ်ပါတယ်။မိုင်းလအစည်းအဝေးကိုဝါပြည်သွေးစည်းညီညွတ်ရေးတပ်မတော် UWSA အမျိုးသားဒီမိုကရေစီမဟာမိတ်တပ်မတော် NDAA မိုင်းလရှမ်းပြည်တိုးတက်ရေးပါတီ SSPB SSA တို့နဲ့အတူမြောက်ပိုင်းမဟာမိတ်၃ဘွဲဖြစ်တဲ့ရခိုင်တပ်မတော် ULA AA တအောင်းအမျိုးသားလွတ်မြောက်ရေးတပ်မတော် TNLA နဲ့မြမအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ကိုးကန်တို့တက်ရောက်ခဲ့တယ်လို့သိရပါတယ်ရှင်ဆက်လက်ပြီးဒီဇင်ဘာလ16ရက်နေ့မနက်ခင်းနဲ့နေ့လယ်ခင်းတွေမှာတင်ဆက်ခဲ့တဲ့သတင်းကောင်းစင်တွေကိုပြန်လည်ဖတ်ကြားပေးပါမယ် KNU ထိုင်းချုပ်နမည်၄ GB မြို့တစ်မှာတိုက်ပွဲတွေဆက်လက်ပြင်းထန်နေတဲ့တဲ့စစ်ကောင်စီတပ်တွေဝင်ရောက်မှွေနေတဲ့တပင်းအနောက်ခြမ်းမှာပြစ်တက်ပြီးမီးရှို့ထားတဲ့အလောင်းတလောင်းတွေ့တဲ့တဲ့ဝိုင်းမော်တွင်စစ်ကောင်စီတပ်နဲ့ပြည်သူစစ်ပူးပေါင်းအဖွဲ့များမှဒေသခံအချို့ကို KIA မတင်ကားမှုနဲ့ဖမ်းဆီးနေကြောင်းတဲ့စကိုင်းတိုင်းမြို့တွင်မှစစ်ကောင်စီရဟတ်ရင်များကဝါဒဖြန့်စာများကိုထပ်မံကျဲချနေပြန်ပြီဆိုတဲ့တဲ့တနင်္သာရီတိုင်းတဝဲခရိုင်အတွင်းကမြို့နယ်တွင်မှ NLD ပါတီထောက်ခံသူတွေရဲ့အိမ်တွေကိုစစ်ကောင်စီကလိုက်လံချိတ်ပိတ်နေတဲ့တဲ့နိုင်ကာမောင်းသူတို့ကိုစကောင်စီတက်ကဖမ်းဆီးသွားပြီးနောက်တနည်းအလောင်းလာထုတ်ခိုင်းရမှာဦးကောင်းကြည်နေတဲ့အထိတနက်တွင်နဲ့ထူထားတာကိုတွေ့ရတဲ့တဲ့ကရင်လက်နက်ကိုင်လေးဘွဲ့အနေနဲ့အကြမ်းဖက်စစ်ကောင်စီကိုပြက်ပြက်သားသားတုံ့ပြန်တဲ့ကြောင်းတမဟာငါကောင်းဆောင်ဖရိုမန်မန်ကပြောလိုက်တဲ့တဲ့မတရားဖမ်းခံထားရတဲ့တော်လန်ရေးရဲဘော်တွေကိုထောင်နှင်းနှိပ်စက်မှုအပေါ် GSCB ကရှုံချလိုက်တဲ့တဲ့အမေရိကန်အစိုးရဟာအာဏာသိမ်းစစ်ကောင်စီကိုဖိအားပေးနိုင်မှုဒီလန်ပေါင်းစုံရှာဖွေနေတယ်လို့ဝင်းကြီးပလင်ကန်ကပြောလိုက်တဲ့တဲ့နိုင်ငံအနောက်မြောက်ပိုင်းမှာအရက်သားများနေရက်စွန့်ခွာရမှုများမြင့်တက်လာနေတယ်လို့ OCHA ကထုတ်ပြန်လိုက်တဲ့တဲ့စသီတို့ပဲဖြစ်ပါတယ်ကျမຫນွေဦးမော်ပါ Video NUG ရဲ့စီစဉ်လေးကိုဆက်လက်တင်လွှင့်ပေးနေပါတယ်အခုတစ်ခါမှာတော့သူရဲကောင်းများကန္နာစီစဉ်မှာတင်ငင်းချမ်းရေးသားပြီးတော့ຫນွေဦးလေးရင်ကဖတ်ကြားတင်ပြထားတဲ့ကျင်းမီတို့မဟုတ်ထောင်မကြောက်တနက်မကြောက်ရဲရဲတောက်ဆိုတဲ့စီစဉ်ကိုနားဆင်ကြရတော့မှာဖြစ်ပါတယ်ရှင်ကျင်းမီတို့မဟုတ်ထောင်မကြောက်တနက်မကြောက်ရဲရဲတောက်ရှက်ပေါင်း90ကျော်ပြီသူ့ပမာလဲဆိုတာအာနာရှင်စစ်ဘလူးတွေကလွဲလို့ဘသူမှမသိကြဘူးအစွဲတငုံငုံနဲ့စစ်ဘလူးတွေရဲ့ငရဲခန်းထဲမှာနေမြညာပြောက်တဖြုတ်ဖြုတ်ကျွေနေတဲ့သူရဲကောင်းတွေကိုအပတ်စဉ်နှီးပါမြင်ရတွေ့ရအန်ချေရဘဝတွေမဟုတ်စီဘလူးတွေကအယူတယောက်လိုအညိုးခံနေရတဲ့ကိုချင်းမီအတွက်စိုးရင်စေဟာမကြစရန်ဒီတက်နေရကြရပေမဲ့တက်ရှိထင်ရှားရှိနေသေးမှာတော့သိကြပါရဲ့ဆက်ဆုပ်ရွှင်ရှားစရာကောင်းတဲ့ကဘာကျော်မြန်မာဂက်စတာပိုငရေခန်းစစ်ကြောရေးတစ်ခုခုမှာတိုင်းပြည်အပေါ်ထားတဲ့သူ့ရဲ့တစ္ဆာကိုမယိုင်လဲစရန်အသက်ကိုတစ်စက္ကန့်ချင်းခုခံသူ့အောင်လံသူမြင်းမြဲဆုပ်ကင်လို့ကာကွယ်နေရောပေါ့ဒါဟာတန်တရာမြူမုံတစတာဝင်စရာမလိုတဲ့နောက်ချက်တေချာမှုတစ်ခုပါပဲ။ရှောက်တဲ့လန်ဟာခက်ခဲမယ်ဆိုတာသိပြီးသားခါတိလာတဲ့စစ်ကြောရေးနေရက်တွေကိုရင်ဆိုင်ဖို့လဲပြင်ဆင်ထားမှာမလို့ဒီလိုကြုံတွေ့ရတာက88မျိုးဆက်ចောင်းသားကောင်းဆောင်တူဖြစ်တဲ့ကိုချင်းမီအတွက်ပထမဆုံးအချိန်မှမဟုတ်တော့တာ။သူ့ရဲ့တက်တန်းတဝက်လောက်ကအာနာရှင်တွေလက်ချက်နဲ့ထောင်ထဲမှာကြီးအချိန်ကုန်ခဲ့ရတယ်52နှစ်အရွယ်လူတယောက်ဟာထောင်ထဲမှာ21နှစ်နေခဲ့ရတယ်ဆိုတာဒီဘက်မျိုးဆက်ရင်ကျေးရလူအဖွဲ့အစည်းမှာကဘာနဲ့ချီလက်ချိုးရေးတွေ့ရင်တော့စေကနန်းပြေးပါမလားမှတ်မိပါသေးရဲ့တချိန်ဖဆပါလာခေတုံကအလန်နီကွန်မြူနစ်ပါတီခေါင်းဆောင်အင်မတန်နီဆွေးလွန်းတဲ့တခင်ဖေသေးကိုမြန်မာနိုင်ငံရဲ့ထောင်သက်အရှိဆုံးနိုင်ငံရေးသမားလို့သူ့ခင်မှာပြိုင်မက်မရှိဘူးသူထောင်သက်14နှစ်ကိုတစ်ဖက်နဲ့တစ်ဖက်တိတ်အကဲဆလွန်းနဲ့လက်ဝဲရောလက်ရာလမ်းပေါ်ကနိုင်ငံရေးသမားတွေကပါအလေးပြုမှတ်ချက်တင်ခဲ့ပူတယ်။ကျွန်တော်တို့ရှင်ဆိုင်ခဲ့ရတဲ့သူ့ထက်ကဲတဲ့ဒုတိယအာဏာရှင်လက်ထက်ကိုရောက်တော့ခရဲ့ရှိဆောင်ကျွန်တော်တို့အားလုံးရဲ့ဥဝင်တင်ပြီးတော့လူဘဝတက်တန်းနောက်ဆုံးချိန်ယောဂဗရဘဝနဲ့ထောင်ထဲထက်ရောက်နေရတော့သူ့ကိုယ်ပိုင်ဟန်တယောတော်တော်မပြတ်တဲ့ဥဝင်ထိန်တို့ကျွန်တော်တို့လူငယ်တွေအပေါ်အရှိုးစင်းဆုံးအာနာရှင်ဆန့်ကျင်ရေးသမားအဖြစ်သက်တည်ပြခဲ့တဲ့ကိုမင်းကိုနိုင်ကိုချင်မင်းစသဖြင့်သူတို့ရဲ့သခင်ဖေထေးထောင်သက်ထက်တိတိတတ်တာကြော်လွန်ခဲ့ကြသူတွေလက်ထက်ကြတော့ထောင်သက်အရှိဆုံးပြည်ရန်က
20ကျော်အထိရောက်ရှိခဲ့တယ်။ကိုဂျီမီအတွက်ထောင်သက်ရှိအချင်းဆန်ဘဝကနေပြန်လွတ်မြောက်လာပြီးအေးဆေးတည်ငြိမ်တဲ့မိသားစုဘဝနဲ့နေခွင့်ရတာဘာကြသေးလို့လဲ။မိသားစုဘဝရှိတဲ့မိသားစုဘဝထမင်းလက်ဆောင်ထောင်ထဲဝင်သွားချိန်မှာအဖိုးအဖွားတွေနဲ့ထားခဲ့ရတဲ့အသက်၄လအရွယ်သမီးလေးအတွက်ဖခင်တာဝန်တွေကိုပြည့်ပြည့်ဝဝထမ်းဆောင်ခွင့်စုံလင်တဲ့မိသားစုဘဝနဲ့နေခွင့်ရတာမှ၁၀နှစ်ပဲရှိသေးတာအဲ့ဒီလိုကိုချင်မီရဲ့စတင်ရာမူလမြဖြာစီမှွေနောက်ရှာကြည့်တော့အာနာရှင်ဆက်ဆက်ကရှိရှိသမျှဆုပ်ယူပြီးကြံဘက်တစ်ခုလိုထွေးထုတ်ခံရမယ့်တိုင်းပြည်အတွက်၁၉နှစ်အရွယ်တက္ကသိုလ်ကျောင်းသားလူငယ်ဘဝတွေကသူ့ဘဝမီလီယံကိုစတင်ထွန်းကြီးခဲ့တာတွေ့ရတယ်အာနာရှင်တော်လန်ရေးသမိုင်းအကွေတိုင်းမှာရေစံကိုစံတက်ဖို့သူဝင်မလေးခဲ့ဘူး။မာယာများလာတဲ့နိုင်ငံရေးကွေကျိုးတွေထဲမှာသူကင်ထားတဲ့တက်ကတလက်သေးသောပြည်သူဆိုတော့အမှန်တရားရဲ့ဟိုဘက်ကိုသူ့နိုင်ငံရေးကွေချိုးသွားတာမျိုးမရှိ။အာနာနိုင်ငံရေးပါတီတွေဘာတွေနဲ့ခက်ဝေးဝေးနေခဲ့ပေမဲ့ဘဝရဲ့အချိန်တဝက်နေပါကိုတိုင်းပြည်အတွက်ပေးထားခဲ့တဲ့ကိုချင်မီဟာနှုံချာလွန်းလာတဲ့ဒီနိုင်ငံငယ်လေးကထက်လိုအပ်လာတဲ့အခါမှာလေအသင့်ရှိနေခဲ့ပြန်ပါတယ်ခေဆိုးစနစ်ဆိုးဆိုရာကြီးကိုစတင်အသက်သွင်းတဲ့တော်လန်ရေးကောင်စီလက်ထက်မှာကြီးပြင်းခဲ့သူမဆာလာနာဝတာနာအဖစရဲဆေယနာရှင်အဆက်ဆက်နာမည်သာပြောင်းပြီးစနစ်ကမပြောင်းတော့မပြီးဆုံးနိုင်တဲ့တိုက်ပွဲကိုခေဝင်ကိုချမ်းရဲသူတိုင်းကဘဝတွေလွတ်လပ်မှုတွေကိုမိသားစုရည်တန်းလွင်လွင်တွေကိုကိုဘသာချနိုင်လို့တော်လန်ရေးသားရဲတွေနဲ့ကိုဘသာဆင်းလို့ဆင်းရဲကြတယ်လူလူတော်လန်ရေးတိုင်းမှာနာမည်ကပြေးတင်ပြီးသားဖြစ်တဲ့ကိုချင်မီတယောက်မင်းအောင်လှရဲ့စစ်တပ်အာဏာသိမ်းမှုကိုလည်းဘလို့စိတ်နဲ့လစ်လျူရှုနိုင်ပါတယ်လေသူနဲ့ကိုမင်းကိုနိုင်အပါအဝင်9ယောက်ကိုရာဇသက်ကြီးပုံမှ905ခါနဲ့အလူရှိချောင်းစစ်ကောင်စီကဖမ်းဝရန်ထုတ်လိုက်တယ်တိုက်တိုက်ဆိုင်ဆိုင်အဲ့ဒီနေ့ကကိုချင်မီမွေးနေ့ February 17ရက်နေ့အာနာရှင်တော်လန်ရေးခရီးရှိကိုဖျက်တမ်းတဲ့အခါမှာကိုချင်မီအိမ်နောင်ဘက်မနီလာသိန်းကလည်းရဲဘော်ရဲဘက်အဖြစ်အတူပါခဲ့တယ်။နိုင်ငံရေးလောကရန်လိုင်းရိုက်ခတ်တဲ့တန်းကိုတခြားတိုက်ပွဲဝင်ရဲဘော်တွေလိုပဲသူတို့လည်းမိသားစုလိုက်ခံကြရတာပေါ့။ဘဝကိုရင်ပြီးတော်လန်အဖမ်းခံရရင်ညှဉ်းပန်းနှိပ်စက်ခံရမယ်ဆိုတာသိရတဲ့လွမြောက်ရာကိုတိတ်မခတ်ခဲပဲထွက်ခွာသွားနိုင်ရတဲ့ရှောင်ထွက်မသွားပဲကိုချင်မီဟာရန်အထွေထွေဝိုင်းနေတဲ့ရန်ကုန်ကိုသူမစွန့်လူလူကြားမှနေခဲ့တယ်။တကုံမျိုးတက်မြောက်ပိုင်းပင်လုံအိမ်ယာဝန်းထဲမှာအော်တိုဘာ23ရက်ညကသူအဖမ်းခံရတယ်။ဖမ်းဆီးခံရချိန်မှာဥကောင်းတံရအပြင်းထန်ရခဲ့တယ်။လက်ကိုနောက်ပစ်ပြီးလက်ထိတ်ခလုတ်ဒူးထောက်ထိုင်နေတဲ့သူ့ပုံကိုအာနာရှင်တွေကအာရဝန်းတာနဲ့ထုတ်ပြန်တာပေါ့။လက်နက်တွေကိုအစီအီသူ့ရှိမှချလို့ရန်ကုန်ကမြို့ရင်းတိုက်ပွဲတွေကိုဦးဆောင်တယ်လို့အမျိုးသားညီညွတ်ရေးအစိုးရနဲ့လည်းဆက်ဆက်တယ်ဆိုပြီးအကြမ်းဖက်စစ်တပ်ကဆွဆွဲတယ်မိသားစုကတော့လက်မခံပါဘူးစစ်ကောင်စီရဲ့ပြောကြားချက်တင်ပြချက်တိုင်းကအလုံးစုံမှန်ကန်တယ်ဆိုတာမရှိခဲ့ပါဘူးလူတိုင်းသိရလို့ဇနီးဖြစ်သူမနီလာသိန်းကမီဒီယာတွေကနေတုံ့ပြန်ခဲ့တယ်လူလူကတော့သူတို့ကိုစွန့်ခွာမသွားပဲရံမကုန်တဲ့ရံကုန်မှာတနေရာပြီးတနေရာပြောင်းလို့လှည့်လည်နေထိုင်ရင်တော်လန်ရေးလှုပ်ဆောင်နေခဲ့တဲ့ကိုချင်မီတရင်ကိုကြားရတော့အံ့ဩလို့မဆုံးကြဘူး။ဒီအဖြစ်အပျက်ကလူလူရဲ့သွေးကိုပူရဲပြီးပူပစ်သွားစေခဲ့တယ်။အာနာရှင်မိတ်ဆာတော်လန်ရေးမအောင်မြင်သေးခင်ရန်သူထပ်ပူပြီးတာရှိခံစေရမယ်ဆိုတဲ့ယုံကြည်ချက်ဟာလူလူရဲ့ရင်ထဲတန်မှုလို့ဆွဲသွားခဲ့တယ်။1988လူလူအရေးတော်ဘုံကြီးတုန်းက16နှစ်2009ရွှေဝါရောင်တော်လန်ရေးတုန်းက9နှစ်ထောင်ချခဲ့တဲ့ကိုချင်မီကထောင်ဆိုတာကျွန်တော်ရဲ့ဒုတိယအိမ်လို့အင်တာဗျူးတစ်ခုမှာပြောခဲ့ဘူးတယ်။သူရေးပြီးသူဆိုထားတဲ့အအေးမီရဲ့နေဆိုတဲ့တချင်းလိုပဲလောကဒဏ်ကိုယောဂါလို့မခံစားခိတခဏအအေးမီတယ်လို့သဘောထားပုံ။ပါရာစီတမောလောက်တော့ဗာမီတွန်လောက်တောက်လိုက်ရင်ပျောက်သွားမှာလို့တွေးနေမဲ့ပုံမှာ။ရှစ်လေးလုံးအရေးတော်ပုံမှာရန်ကုန်တက္ကသိုလ်ကျောင်းသားတမကခေါင်းဆောင်တဦးလူပောင်တဲ့ဒီမိုကရက်တစ်ပါတီရဲ့ဗဟုအလုပ်အမှုဆောင်ပြီးတော့88ငင်းချမ်းရည်နဲ့ပွင့်လင်းလူအဖွဲ့အစည်းမှာလည်းခေါင်းဆောင်တဦးဖြစ်ခဲ့တဲ့ကိုချင်မီဟာတကယ်တော့စီးပွားရေးလုပ်ငန်းရှင်တဦးဒါမှမဟုတ်ရင်
စပေးချစ်မြတ်နေတဲ့အမှုပညာရှင်တယောက်ဖြစ်ချင်ခဲ့တာပါ။ဒါကြောင့်လဲထောင်ကျတဲ့နေ့စဉ်ကာလကကြုံခဲ့ရတာတွေတွေ့ဆုံခဲ့ရသူတွေအကြောင်းနဲ့အဖြစ်အပျက်တွေကိုဝတ္ထုတွေရေးပြီးစာအုပ်ထုတ်ခဲ့တယ်။ဘဟုလွင်ပြင်ကျော်မင်းယူဘဟုလွင်ပြင်ဆိုတဲ့ကလောင်အမည်တွေနဲ့စာရီရေးခဲ့တယ်။ဝဲဩကမှတေးတံပြိုင်ဆိုတဲ့လုံချင်းဝိထုကိုလူရုခေါင်းဆောင်ဒေါ်ဆန်းစုကြည်မွေးနေမှာအလုံးနဲ့ဂုံပြူရာဆိုပြီးထုတ်ဝေခဲ့တယ်။စကားဆက်လို့ထပ်ပြောရရင်ကျော်မင်းယူဆိုတာကသူ့နာမည်အရင်ဒါပေမဲ့သူ့နိုင်ငံရေးသူ့ကိုလွှမ်းမိုးထားပုံကကျော်မင်းယူဆိုတဲ့နာမည်အရင်အောင်ပြောက်လို့သူ့ကိုယ်တိုင်အောင်ကျော်မင်းယူဆိုတဲ့သူ့နာမည်အရင်ကိုမှတ်မိပါလိမ့်စား။နိုင်ငံရေးနဲ့ချင်းမီဂျင်မီနဲ့နိုင်ငံရေးဂျင်မီသာအားလုံးသိရှိအားလုံးသိရဲ့ဂျင်မီသာသူ့ဘဝကိုရဲရဲတောက်မောင်းနေလို့ထောင်တွင်းမှာသူစုဆောင်းမိလာတာတွေကစာပေတွေမကပါဘူးကိုရာရေးတခြင်းတွေလည်းပါတယ်ထောင်ပြင်ရောက်တော့စီရီတောင်ထုတ်လိုက်သေးတယ်တကယ်တော့ထောင်ဆိုတာစက္ကန့်တိုင်းနာကျင်ကြိုက်ခဲနေတဲ့နေရာနေစဉ်နဲ့အမျှကိုယ့်အထိပယ်မပြိုလဲခဲ့နေအောင်ရှိသမျှကိုခံအားတွေနေစဉ်ညှစ်ထုတ်ပြီးခုခံကာဝယ်ခဲ့ရတဲ့နေရာအဲ့ဒီလောက်အာနာရှင်တွေရဲ့ကြောက်မက်ဖွယ်တိုက်စားမှုတွေကြောင့်အချိန်မရွေးတည်သွားနိုင်တဲ့ငရေမှာလူမသိရင်တော့နိုင်ငံရေးယုံကြည်မှုတွေအချိန်မရွေးတည်ဖို့တောင်းဆိုနေတဲ့ငရေမှာနှစ်လရှိကြာဘဝတဝက်စာလောက်ထောင်ချခံရပြီးပြန်လွတ်လာတော့သူ့ယုံကြည်ချက်နိုင်ငံရေးဟာခင်းတဲ့အပြိုင်ရင်ကျက်နေစေပဲငင်းချမ်းရေးကိစ္စတွေလို့စာရီရေးစာပေဟောပြောပွဲတွေလိုက်ဟောနေသူတည်ရှိမှုနဲ့သူ့အွေဟာခင်းနဲ့တသားတယ်ဒီနေ့ခင်းနိုင်ငံရေးနဲ့တသွေးတယ်ပေါ့မန္တလေးမှာလုပ်တဲ့စာပေဟောပြောပွဲတစ်ခုမှာငင်းချမ်းရေးအတွက်နှလုံးသွေးတစ်ဆက်ဆိုပြီးဟောခဲ့တဲ့အကြောင်းအရာကသူတကယ်လူချင်းနေတဲ့လှုပ်ချင်နေတဲ့အရာလို့မြင်ခဲ့ရတယ်ငင်းချမ်းရေးကိုတိဆောက်မယ်ဆိုရင်စစ်ပွဲတွေရက်သွားရုံလူအဖွဲ့အစည်းနှစ်ခုကြားပဋိပက္ခတွေပြီးသွားရုံနဲ့မရပဲလူတဦးချင်းရဲ့စိတ်ရောရုပ်ရောချမ်းသာဖို့လူတဦးချင်းစီကိုကိုကိုလုံခြုံပြီးငင်းငင်းချမ်းချမ်းနေထိုင်နိုင်တဲ့အထည်ကိုကြိုးစားရမယ်လို့သူပြောခဲ့တယ်။ငင်းချမ်းရေးကိုတကယ်လူကျင်ခဲ့တဲ့ကိုချင်မီအခုတော့အာနာရှင်ဖြစ်ဖို့လူသက်ရုံကန်နေတဲ့တနတ်ကိုအဟုတ်ကြီးထင်နေတဲ့ငနေတွေနဲ့ထတ်တွေ့ရပြီ။သူ့ကိုဆွဆွဲပြီးထောင်ထက်ချဖို့တတ်ထားတဲ့ပုံမှားတွေကမနေဘူး။ရာဇသက်ကြီးပုံမှား905ကနေခအကျန်းဖတ်တိုက်ဖြတ်ရေးဥပဒေမတရားအသိဥပဒေလနဲ့ဆိုင်ရာဥပဒေတွေနဲ့အရေးယူဖို့ပြင်ဆင်နေလေ။ဒီပုံမှားတွေအရဆိုသူဟာထောင်တန်းနေမှာမဟုတ်ဘူး။ဒါပေမဲ့ဒါရီဟာဘဝတစ်ခွေမှာခဏတွေ့ရမယ့်လောကဒဏ်တွေပါလို့သူတွေးပြီးသားကတော့သိကြတယ်။ပြီးတော့ထောင်ဆိုတာသူ့ကိုအန်တုလို့မရတဲ့နေရာလေ။21နှစ်နေခဲ့ဖို့ရတဲ့နေရာမှာပုတ်ထီးပုံမှားအစုံလင်တက်လို့နောက်ထပ်ထောင်ဘဏ္ဍာနဲ့ထက်ချခြင်းတည်းလဲပြောကြည့်လိုက်။တရားမျှတမှုကိုအာနာရှင်စနစ်အောက်မှာမမျှော်လင့်နဲ့လို့ပြောကြတယ်။ကိုဂျင်မီလည်းမျှော်လင့်နေမယ်မထင်ပါ။ဂျင်မီဆိုတာထောင်ကိုဒုတိယအိမ်လို့ညွှန်းဆိုခဲ့ပြီးရဲကောင်းမယ်။88မျိုးဆက်ចောင်းသားတွေပြောချင်တဲ့စကားဆိုပြီးကိုဂျင်မီကြွေးကြော်ခဲ့တာရှိသေးတယ်။ဒီကြွေးကြော်တဲ့ကိုစစ်ကြောရေးစစ်တလင်းမှာတိုက်ပွဲဝင်နေတဲ့ကိုဂျင်မီအစားဖြစ်ကြွေးလိုက်ပါရဲ့။နိုင်တဲ့သူတရားကြီးဆိုပြီးတော့ကြည်စံနဲ့တမားရေးကျင်ကြသလား။ဟော။ဒီចောင်းသားမျိုးဆက်ကုံမှအဲ့ဒီတရားကိုမင်းတို့ရမယ်။နိုင်တဲ့သူတရားကြီးဆိုပြီးအမြောက်တွေနဲ့တမိုင်းရေးကျင်ကြသလား။ကောင်းငင်ဘောကမိုးဆက်တွေ6ခန်းမှအဲ့ဒီတမိုင်းကိုမင်းတို့ရမယ်။တရားတဲ့သူဟာနိုင်ကြီးဟိတရားတဲ့သူဟာနိုင်ကြီးဟိ။ယခုဆောင်ပါကိုရေးသားသူကတော့တင်ငင်းချန်းဖြစ်ပါတယ်။ခုဆက်လက်ပြီးနားဆင်ကြရမှာကတော့ကျူးလီပောင်တည်င်းစင်မအောင်နေမျိုးရဲ့တက်ပြက်လူလူဖို့တက်မှုတယောစာပိုင်း28ကိုနားဆင်ကြရတော့မှာဖြစ်ပါတယ်ရှင်။ဒိတ်စိတ်ချင်းသည်အကျယ်လောင်ဆုံးအော်တယ်လို့ဆိုသလိုမျိုးပဲဒိတ်စိတ်တော့လဲကြားနိုင်တယ်။ယခု silent strike မှာဆိုလို့ရှိရင်သူတို့နားထဲထီတော်မှာကြားကုန်လို့တုံ့လှုပ်ကုန်ကြလေပြီ။ဒိတ်စိတ်ချင်းဖြင့်တော်လန်ချင်းသည်ငါတို့မင်းတို့ကိုလုံးဝမှမကြည်နဲ့လို့စူးစူးစီးစီးနဲ့ကန့်လန့်တိုက်တာဆိုပြီးတော့ပြောတဲ့သင်္ကေတပဲအခုတော့တကဘာလုံးတော်တုံ့ဟိသွားသေးပြီ silence strike ကိုမင်္ဂလာတုံးပြင်ဦးလွင်နေပြီးတော့မုံဟွာနမခကဈေးတွေကပါတက်တအားပါဝင်ကြတယ်ဗျာဆလောင်းပုံးနှစ်ချက်တီးတဲ့မိသက်ရဲ့ရွှေဆိုင်ကလူတွေကတောင်မှသဘိမ့်မောက်ကြတယ်
ပိုးစနာကြနေတဲ့ဘိုးတက်ပူရဲ့မျက်နှာမဲကြီးကိုသူ့လူတွေကိုယ်တိုင်ကပဲခုံမနဲ့ချီးတုပ်ပြီးပြန်ဖြတ်ရိုက်တာပဲ။မကြာခင်မှာထိုးကြွေခံရတော့မဲ့ရန်ကုန်တိုင်းစစ်ဒေသမှူးကတော့ဘိုးတက်ပူအလို့ကြရန်ကားပြနေလေရဲ့ဗျာ။ကွန်ဖော့ဆုံမှနေနေတဲ့ရန်ကုန်သားတွေကိုဖိနှိပ်တာကတော့အမှားကြီးမှားတာပဲ။မကြာခင်မဲ့စစ်ကောင်စီအတွက်တော့စိုးကျိုးတွေပြန်ရလာလိမ့်မယ်။ရန်ကုန်တိုင်းစစ်နယ်မှူးကတော့ကြံဖန်ပြီးတော့ကိုညံနေလေတဲ့။လရားတွေကိုဒေးလီကြီးအပြည့်ပေးပြီးတော့စူးလေကိုမောင်းလာလေတဲ့။စစ်ခွေးကားနဲ့တယ်လာပြီးစစ်ခွေးတွေအချံအယံနဲ့စစ်ခွေးထောက်ကန်ပွဲကျင်းပတယ်ဗျာ။ကမန်ကရန်ကြားဖြတ်အစီအစဉ်မှုလို့92ယောက်ပဲလူစုနိုင်တဲ့။အဲ့တော့ပန်းနီဖြစ်ပြီးအတော်ပန်းကုန်ကြပြီပေါ့။အဲ့မှာပဲ92ယောက်ကလည်း laboratory တွေထအော်ပြီးတော့ညနေ4နာရီပုံစံအမိပြေးကြလေတဲ့။ခွေးသားချက်ရောက်ဖမြောင်းမလင်ဘိုးတက်ခုကျင်ဆိုးတို့တိုက်ကတော့ကြံဖန်ပြီးတော့ပြောချင်းပြောနေလိမ့်မယ်။ silent day မှာဘုံမပေါက်တော့ဘူးလို့တွေးထားတယ်ထင်ပါတယ်။ဒါတော့ silent day ကတသက်မုံဟင်းကားချက်တာကတသက်ပေါ့ဗျာ။ရန်ကုန်မှာအခုလို silent strike heavy အောင်မြင်ရတာကလည်းညံနေတဲ့စစ်ခွေးတွေရဲခွေးတွေရဲ့ရန်ကားမှုကြောင့်ပဲ။ကားမှန်တွေရိုက်ခွဲတာကားနဲ့တိုက်တက်တာတွေရဲ့အကျိုးဆက်ပဲလေ။ဘိုတက်ပူရဲ့အကွက်တွေကိုဘိုတက်ပူလောက်ယူမှကိုမှန်းဆလို့ရပါမယ်။ဘိုတက်ပူရဲ့တာဝကတွေကလည်းဘိုတက်ပူကြောင်ချီမှန်သိပေမဲ့လို့လောဘစောတန့်နေကြတာပဲ။ကားနဲ့တိုက်တက်တဲ့ကိမာဆိုလို့ရှိရင်လေတိုင်းမှုရဲ့အောက်၅ယောက်လောက်ကတော့ထိုးကြွေတင်ကြအောင်အချင်းချင်းပြောနေကြလေရဲ့။နောက်တန်းမှာဆေးကွင်ညှိလိုင်းချင်းညှိပြီးတော့ခိုးနေတဲ့ကောင်တွေကလည်းကြာတော့အကြီးထွက်လာကြပြီ။တက်ကြံမုတ်ဆိုးမတွေကိုဝင်းချောင်လို့မှုလေကွတ်တားတွေကြကုန်ကြပြီလေ။အပြင်ထွက်လေလို့ကလည်းမရ။အညာသာပို့လိုက်လို့ရှိရင်လေသေးကုန်အောင်မယ်။ထောတဲ့ဘူမီသားစုတွေကလည်းတက်သေးမှမနေချင်ကြဘူးလေ။ရက်ွက်တဲ့နေမယ်ဆိုလို့ရှိရင်လေရှော့ရှိတာမို့လို့အာယုံပြောင်းတဲ့အနေနဲ့အလှဒါနပြုကြသူများလုံနေကြလေရဲ့စုံလဲစုစားလဲယူဘဝအခြေအနေကိုရောက်နေကြပြီလို့ပြောနေကြလေရဲ့ပလင်းသားသားဘိုတက်ဘူးကတော့ဒါတွေကိုမသိချာနိုင်ဘူးအဲ့တော့မျက်နှာယူပြီးထင်ရဆွတ်လုံနေစေသူမိမကော်မဏီကလည်းကမထမ်းတစ်ဖက်ဂန်းတစ်ဖက်နဲ့လင်မယားနှစ်ယောက်ကတော့ရှည်သွားနှောက်လိုက်ညီကြလေရဲ့ဗျာငပိထုတ်တဲ့ဖက်ကငပိနဲ့ဆုံးရတဲ့စစ်ကောင်စီနဲ့ပလူးမီရဲ့စွန်တန်တယောက်တော့အန်ကယ်ဆန်းရဲ့လက်နက်ဆန့်ရှင်ကိုမိသွားလေတဲ့စစ်ကောင်စီနဲ့ပေါင်းရတာကလည်းဂျပန်ခေတ်လင်ငယ်နေရတယ်လို့ပဲလေလင်ငယ်ကိုကြောက်ရဂျပန်ကိုကြောက်ရနဲ့ရက်ကွက်ကလည်းကျင်ခံရနဲ့အဖြစ်ပဲအခုစွန်တန်ရဲ့အဖြစ်ကိုသာကြည့်ပြီးတော့ဗိုလ်တပ်ဘူးကလည်းဒိုင်းရှိုးအွက်တွေရှိပုံရတယ်သူ့ကိုအာဆန်မီတင်မှာပြောဆိုပြောလက်လှုပ်ထားတဲ့စွန်တန်ကိုတော့မှရအောင်ပြန်စီထားတဲ့စွန်တန်ကလည်းဒေါ်ကွက်ထော်ရဲ့အထီးဖားရှင်းနေပဲသူနောက်ွယ်မှာလာတောက်တင်းချလိမ့်မယ်ဂျိုကုတ်ချင်းတွေ့ရင်တော့မဝေးတတ်တော့ဘူးတကယ်တော့မြမအာနာရှင်တွေကလည်းအာဆန်အတွက်တော့မွေးကနန်းပဲမပစ်ပယ်ရဲကြဘူးလေအာနာရှင်တပိုင်းတွေကြီးပဲမို့စစ်ကောင်စီကြသွားပြီဆိုလို့ရှိရင်တော့မှသူတို့ကိုပြန်အမှုပတ်လာနိုင်တယ်လေမြေခွေးအဟိုရုံတငယ်လိုတော်လန့်စီခြင်းနဲ့နိုင်ငံတကာအပိုင်းဝိုင်းကလည်းအရင်ရွှဲနေလောက်ပြီဂျုံမလင်ကလည်းဘူတက်ပူရဲ့ page တွေအကုန်မှန်သမျှကိုဖြုတ်ချလေတဲ့ဘူတက်ပူကတော့မမှုဘူးလေ VK ပြောင်းမှန်တဲ့ VK မှာလဲသူ့လူတွေကညှိနှံ့ကိုနမ်းနေကြပြီမိတို့ပင်ဆိုစေကမူစေရေးအသာစီးရမှုနဲ့နေမြေစိုးမှုမှုကအဓိကပဲလေစကိုင်းတိုင်းထဲမှာဆိုလို့ရှိရင်တော့ NUG ရဲ့အခွင့်စလစ်ကိုမပြနိုင်ရင်တော့ PDF တွေကဗေမဲ့ဗျာကချင်ချင်းကယားရခိုင်ကရင်တို့မှာဆိုလို့ရှိရင်တော့ပြောဝယ်ရမရှိတော့ဘူး KNU နဲ့ PDF တို့အတူလက်တွဲပြီးတော့ထွက်လာပြီဆိုတဲ့သတင်းလဲကြားနေရပြီကရင်ဘက်မှာလာအပီဟုံးမယ်ဆိုလို့ရှိရင်တော့ဘိုတက်ပူကျင်ဆိုးတယောက်တော့ဘဝဆုံးပြီလေအဲ့တော့ငါတို့တော်လန်ရေးကြီးရလဲအောင်မြင်နေပြီဒီနေ့ရတော်လန်ရေးတီဂီတာအစီအစဉ်မှာ Motion Rock Band ဖွဲ့ရဲ့တရေကျိုးတင်းအောင်ဂိုင်းဆိုတဲ့တေးသချင်းကိုနားဆင်ကြားရတော့မှာဖြစ်ပါတယ်ရှင်
အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနမှထုတ်ပြန်ထားတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်တပ်ဖွဲ့ဝင်တွေရဲ့မြေပြင်လှုပ်ရှားမှုသတင်းတွေနဲ့ပတ်သက်ပြီးလူလူအကြားစောင့်ထိုင်းရမယ့်အကြံပြုချက်တွေထုတ်ပြန်ထားပါတယ်။အဲ့ဒီအကြံပြုချက်တွေကတော့တက်လှုပ်တက်၍စစ်တီအင်အားလက်နက်အင်အားဘဲသူဘဲဝါကြွားစရာမဟုတ်ရှူးတူတူဘဲနာပုံဘဲနာကိုဘဲနာရှိဓာတ်ပုံရိုက်စာရေးဖုံးဆက်ပြောပြီးကြွားစရာမဟုတ်တူတူတော်လန်ရေးကာလမှာတော်လန်ရေးအရေးသတင်းတွေကိုအာနာရှင်အကြံပတ်သမားတွေစောင့်ကြည့်နေမှာအသေးချာမှုတူတူဒရင်မူပဲပြောလိုက်ခြင်းသတင်းပေးလိုက်ခြင်းလူမှုကွန်ရက်ပေါ်ပုံတင်ခြင်းစာတင်ခြင်းရဲ့ဆုလက်ဟာတော်လန်ရေးညီအကိုမောင်နှမတွေရဲ့အသက်ဖြစ်တယ်ရှူတူတူတင်ကပြောပြီးမေးသွားတာ तू ကအမြင်မှတ်မိတယ်နားထောင်နေသူစောင့်ကြည့်သူအမြင်ရှိတယ်ရှီတူတူသတိလက်လွတ်နေထိုင်မှုသတိလက်လွတ်ပြောဆိုမှုတွေကတော်လန်ရေးကိုကန်ဆိုးမိုးမောင်ကြစေတယ်ရှူတူတူကြော်စိုးဖို့တက်တက်စိတ်ဖြေဖို့တက်တက်လူသီများဖို့တက်တက်နဲ့တော်လန်ရေးတော်လည်းရင်ညီကုံမောင်နှမတွေအသက်နဲ့လဲမလို့လားရှီတူတူတက်လှုပ်တက်၍တက်အင်အားတက်ဒီနီယာဘယ်တော့မှမပြောပါနဲ့ရှီတူတူခံစားချက်သတင်းအတူအဆတွေနဲ့စိတ်ဝမ်းမကွဲစေနဲ့ရှီတူတူကို့တော်လည်းရင်သတင်းတွေလုံခြုံရေးသတင်းတွေတိတ်ဆိတ်အောင်ထိန်းနိုင်စွမ်းဟာလဲအောင်နိုင်ခြင်းပဲရှူတူတူဒီကနေ့ကတော့ဒီများနဲ့ပဲ Radio NUG ရဲ့အစီအစဉ်တွေကိုခਿੱတရရနိုင်ပါမယ်မြန်မာစံတော်ချိန်မနက်၈နာရီနဲ့ညနေ၈နာရီအချိန်တွေမှာပြန်လည်ဆုံတွေ့ကြပါစို့ Radio NUG ကိုမနက်၈နာရီမှာလိုင်းတို16မီတာ17.1 MHz ညပိုင်း၈နာရီမှာလိုင်းတို25မီတာ17.965 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီမြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှဖျားစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG အဖွဲ့သူအဖွဲ့သားများကဆုတောင်းလိုက်ရပါတယ်အမျိုးသားညီညွတ်ရေးအစိုးရရဲ့စက်သွေးရေးတရင်အချက်အလက်နဲ့ဤပညာဝန်ကြီးဌာနကထုတ်လွှင့်နေတဲ့ Radio NUG ဖြစ်ပါတယ် San Francisco Bay Area အခြေစိုက်မြန်မာမိသားစုများနဲ့နိုင်ငံတကာကစေတနာရှင်များလှူအားပေးများရဲ့ Radio NUG ဖြစ်ပါတယ်အရေးတော်ပုံအောင်ရမည်